ဘတ်ဂျက်လည်းအများကြီးမသုံးဘူးဟော့ပေါ့လည်းစားခြင်းနဲ့တငယ်ချင်းတွေနဲ့မျှပြီးတော့စားခြင်းတဲ့လူများအတွက်ဒီလိုမျိုးပွက်ပွက်ဆူနဲ့အရသာစားလို့ကောင်းတဲ့ဟော့ပေါ့ရတဲ့နေရာလေးကိုခေါ်ရမှာဖြစ်ပါတယ်ကျွန်တော်တို့တွားစားခဲ့တဲ့ဆိုင်နေရာလေးကတော့ဂမုံပွင့်ဆိုင်ရင်းညင်ရဲ့လေးလော်ဟာရုပ်ရှင်ရုံရှိကလေးကစားခွင့်ရှိတဲ့ဘေးနားလေးမှာဖြစ်ပါတယ်မစ္စတာရှက်ဆိုင်မှာဖြစ်ပါတယ်ဒီဆိုင်မှာတွားစားပြီးသားလူတွေအတွက်ဆိုရင်အခု promotion လေးပေးနေပါတယ် Army Stu to over တယ်ဆိုရင် Summer Special အနေနဲ့အတက်ထုတ်တဲ့ Peace ID တစ်ခွက်လက်ဆောင်ပေးနေပါတယ်ခင်ဗျဒီဟာလေးကတော့ကျွန်တော် Mr. Shah ဆိုင်ရောက်တိုင်းအနေနဲ့စားနေကြသမင်းနဲ့ Kitchen Stu ဟင်းပွဲဖြစ်ပါတယ်ဒီဆိုင်ရဲ့ Army Stu အရာတာကိုကြက်တာဝတ်တာပြီးတော့ဝက်အစုံရတာဆိုပြီးတော့၃မျိုးစားလို့ရပါတယ်ဒီဟာကျွန်တော်ယူထားတဲ့ original အရာမှာပါဝင်တဲ့ပစ္စည်းလေးတွေဖြစ်ပါတယ်ဒီဟာလေးကသမင်းနဲ့တွဲစားခြင်းတဲ့လူတွေအတွက်သမင်းနဲ့ဘူဘူကီအရာဖြစ်ပါတယ်ဒီဆိုင်ကလေစနေသမင်းငွေတွေနဲ့ရုံးပေးရဲ့ဆိုရင်ရုပ်ရှင်ကြည့်တဲ့လူတွေဈေးဝယ်ထွက်တဲ့လူတွေနဲ့တော်တော်စီကားတယ်ဒီဟာကတော့ကိုရီးယားကြက်ကျော်အရာအဆက်လေးဖြစ်ပါတယ်ခင်ဗျစားလို့ကောင်းနေပါတယ်ဒီဟော့ပေါ့အိုးရဲ့အဓိကအတက်ကဟင်းအရာတာပါသူကဟင်းအရာတာကို cheese တွေထည့်ထားတာမို့လို့တော်တော်လေးလေးပြပင်လေးနဲ့စားလို့ကောင်းပါလေအခုယူပြထားတဲ့ original အရာတာမှာတော့ဒီလိုမျိုးပစွန်တွေနဲ့စားရမှာဖြစ်ပါတယ်ဘတ်ဂျက်လည်းအများကြီးမသုံးဘူးဟော့ပေါ့လည်းစားခြင်းနဲ့တငယ်ချင်းတွေမျှပြီးတော့စီစီလုံးလုံးလေးစားခြင်းနဲ့ဆိုရင်ဒီဟော့ပေါ့အိုးကတော်တော်ကိုအဆင်ပြေပါတယ်ဒီဆိုင်ရဲ့ဖွင့်ချိန်ပိတ်ချိန်လိပ်စာအတိအကျလေးကိုလည်းအခုဗီဒီယိုမှာထည့်သွင်းပြထားပါတယ်။ဒါလေးကတော့နွေရာသီနဲ့လိုက်ဖက်တဲ့အေးလေးတွေဖြစ်ပါတယ်။အေးလက်ဆောင်ပေးတဲ့ promotion ကတော့မေလ15ရက်နေ့အထိဖြစ်ပါတယ်။အခု promotion က Mr. Shah ဆိုင်ဝယ်တိုင်းမှာရတာမို့လို့တွားစားကြည့်ကြပါနော်။ကျေးဇူးပါခင်ဗျာ။